Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Bitbot Reaction Channel နဲ့ကြိုဆိုလိုက်ပါတယ်နေ့လေခင်ဗျာကတော့ကျွန်တော်တို့ကြည့်ရမယ့်သတင်းလေးတွေကတော့ဘူရီလင်းထက်အောင်တို့ပြောထားဒီလှုပ်ထားတယ်ပေါ့နော် Reaction Video လေးပေါ့နော်အဲ့တော့ကျွန်တော်စိုးနဲ့ဒီပြောင်ကြီးရဲ့ Video ကိုသူတို့ကြည့်ပြီးမှာပေါ့နော်သူတို့ရဲ့စစ်တပ်ထက်မှနေခဲ့အတွေ့အကြုံနဲ့သူတို့ Reaction လှုပ်ထားတဲ့ Video File လေးရဲ့နောက်မှဆရာလူမျိုးကျော် Video File ကိုကြည့်အောင်ဖြစ်ပါတယ်နော် Okay သူတို့ရဲ့ Video မကြည့်ခင်မှာထုံးစံတိုင်းပဲကျွန်တော်တို့ခုနမှတက်လာသတင်းလေးသွားကြည့်လာနော်လာရှိုမျိုးကအချက်ပတ်စကောင်စီရဲ့ခမရ900ကိုလာရှိုမျိုးကို MNDAA ဦးဆောင်တဲ့မဟာမိတ်တပ်တွေကသိမ်းပိုက်ပြီးတဲ့နောက်မှာပဲစကောင်စီရဲ့အရှိန်မြောက်တိုင်းစစ်ဌာနချုပ်ကြီးနဲ့မြောက်ပိုင်းမဟာမိတ်တပ်တွေကတဖြည်းဖြည်းနှိကက်လာပြီးမျိုးနီးလာပြီနော်ဘွဲတွေဖြစ်လာနိုင်တယ်လို့စစ်ရေးသတင်းရင်းမြစ်နဲ့လာရှိုဒေသနေပြည်သူတွေကရင်ုံခက်တဲ့ကိုပြောပါတယ်မနေ့ကညပိုင်းမှာပဲအချက်ပတ်စကောင်စီဟာလာရှိုမျိုးကသူတို့ရဲ့ခမရ900ကိုတက်စကန်အသိမ်းခံရပြီးတဲ့နောက်မှာပဲလာရှိုလေးစိတ်အနည်းမှရှိတဲ့သူတို့ရဲ့အရှိန်မြောက်တိုင်းစစ်ဌာနချုပ်အတွင်းကနေလက်နက်ကြီးတွေနဲ့လာရှိုမျိုးရက်ကွက်၅ဘက်ကိုပြစ်ခတ်ခဲ့တယ်ဆိုပါတယ်။လက်ရှိမှာဘလို့ပဲပြောပြောလာရှိုမျိုးကစစ်ကောင်စီရဲ့တိုင်းစစ်ဌာနချုပ်ရမခနဲ့အနည်းဆုံးကိုမဟာမိတ်တပ်တွေတဖြည်းဖြည်းချင်းကပ်လာနေပြီဆိုတာကတော့ညှင်းလို့မရဘူးလို့မြို့ရင်းတိုက်ပွဲတွေပါဖြစ်လာနိုင်တယ်လို့လာရှိုအခြေစိုက်စစ်ရေးသတင်းရင်းမြစ်ကပြောထားပြီးအဲ့ဒီစစ်ကောင်စီရဲ့လာရှိုမျိုးရမခတိုင်းစစ်ဌာနချုပ်နဲ့မဟာမိတ်တပ်တွေအကြားမှာငါးမိုင်ဝင်းကျင်လောက်တာကွာဝေးတော့ငါးမိုင်ပဲကွာရတယ်စီးတဲ့ရင်းမြစ်တခုကပြောထပ်ပါသေးတယ်လက်ရှိလာရှိုမြို့ထဲမှာတော့ဈေးကောင်စီတပ်သားတွေအရင်လိုကင်းလှည့်တာမြို့တွေတောင်တိတ်မတွေ့ရတော့ပဲလာရှိုမြို့ရက်ကွက်တွေမှာရှိတဲ့စစ်တပ်လက်အောက်ခံပြည်သူစစ်တွေရောဈေးကောင်စီတပ်သားတော်တော်များများဟာရမခဌာနချုပ်ထဲမှာထောင်နဲ့ချီစုနေကြတယ်လို့လဲဒေသခံသတင်းရင်းမြစ်ကပြောထပ်ပါသေးတယ်တပ်ကလာရှိုမြို့နေကများစုကတော့တိန့်ရှောင်နေကြပြီဖြစ်သလိုမြို့ထဲမှာပိတ်မိနေတဲ့ပြည်သူတွေလည်းရှိနေကြပြီဒီကနေ့ဇွန်လ10ရက်နေ့မှာတော့လာရှိုမြို့နယ်ပြည်သူတွေကစပေးရှောင်ဝင့်ရဖို့အတွက်ကိုမျှော်လင့်နေကြတယ်လို့လည်းသိရပါတယ်ခင်ဗျာ။ကဲနော်ပြည်သူတွေကတော့တစားခံဖြစ်တာပါနော်။ပြီးရတဲ့ဗီဒီယိုဖိုင်လည်းတော်တော်များများကျွန်တော်တင်ခဲ့ပြီးဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုတ်ထပ်ပြီးကြည့်လာအောင်နော်။ဟုတ်ပါတော့။အမျိုးသားညီညွတ်အစိုးရ NGO CRPH နဲ့ PDF တပ်ဖွဲ့တွေကိုပြည်ထောင်နိုင်ငံအပါအဝင်စစ်ကောင်စီရဲ့မဲဆွေနိုင်ငံတွေကနေအကြမ်းဖက်အဖွဲ့တွေအပြစ်သတ်မှတ်ညှိညာပေးဖို့အကြမ်းဖက်စစ်ကောင်စီနဲ့စစ်ကောင်းဆောင်ပိုင်းတွေကကြိုးပမ်းနေပြန်တယ်။ကြမ်းဖက်ကောင်းဆောင်ပြန်ပြီးတော့နော်။ဒီမိကရင်ုံခစ်တက်ကိုပြောပါတယ်။အဲ့ဒီလိုကြိုးပမ်းမှုဟာပြီးခဲ့တဲ့2021ခုနှစ်ကတည်းကလုပ်နေတာဖြစ်ပြီးအဲ့ဒီတုန်းကနိုင်ငံကရဲတပ်ဖွဲ့နဲ့ Interpol ကိုတောင်ဆက်သွယ်ပြီးတော့ NGCR PH နဲ့ PDF တပ်ဖွဲ့တွေကိုအကြမ်းဖက်အဖွဲ့တွေအပြစ်သတ်မှတ်ပေးဖို့ဆိုပြီးစစ်ကောင်းစီဘက်ကကြိုးပမ်းခဲ့ပြီးမယ်။မအောင်မြင်ခဲ့တဲ့အတွက်အခုနောက်တစ်ဆင့်တက်ပြီးစစ်ကောင်စီနဲ့ချိတ်ဆက်ဆောင်ရွက်နေတဲ့တရုတ်နိုင်ငံအပါအဝင်မိတ်ဆွေနိုင်ငံတွေကိုတွားပြီးတောင်းဆိုနေပြန်တယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်။ဒါပြင်အကြမ်းဖက်စစ်ကောင်ဆောင်တွေရဲ့ညွန်ကြားချက်နဲ့စစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးဌာနကနေ MG နဲ့ PDF တပ်ဖွဲ့တွေကတပ်ဖြတ်ပါတယ်ဆိုပြီးမဟုတ်မမှန်သတင်းတွေထုတ်ပြီးတော့လာစဉ်အစီရင်ခံစာတွေကိုလည်းကုလသမဂ္ဂအပါအဝင်နိုင်ငံတကာတန်ယုံတွေဥရောပသမဂ္ဂအာဆီယံအဖွဲ့နဲ့မိတ်ဖက်နိုင်ငံတွေကိုပါပေးပို့နေသေးတယ်လို့နေပြီးတော့စစ်ဘက်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာ။ကဲနော်အချမ်းဘက်ကအချမ်းဘက်အလုပ်ပြန်လုပ်နေတာပေါ့နော်။သူများကသူရဲ့အချမ်းဘက်လုပ်ပြီးတော့သူများအချမ်းဘက်ကောင်းစက်တက်ချင်းတယ်နော်။ဟုတ်ပြီကျွန်တော်တို့ဒီသတင်းတစ်ခုပြန်ကြည့်လာအောင်နော်ဒီဒေါနာကဝင်းနေပြီတာယုံကြောင်းတိုက်စီရတော့မျက်လုံးတော်မူသွားတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးအလဲပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဘိုးချုပ်ကြည်ခိုင်ကိုတာဝန်ရှိမှုနဲ့ဇူလိုင်လတရက်နေ့မှာဂျာလူကနေအနာပေးလိုက်ပါတယ်ဟုတ်တယ်လက်လက်သွားတယ်လပခမန္တလေးတိုင်းကူနေရာကိုကျိုင်းတုံအခြေစိုက်တတိယဒေသတိုင်းစစ်ဌာနချုပ်တိုင်းမူဘိုးချုပ်အောင်ခိုင်ဝင်းနဲ့အစားထိုးလိုက်ပါတယ်တတိယဒေသတိုင်းကူနေရာကိုမြစ်ကြီးနားအခြေစိုက်မပခတိုင်းမူဘိုးချုပ်အောင်စော်ထွေးနဲ့အစားထိုးလိုက်ပါတယ်မပခတိုင်းမူအစ်စ်အဖြစ်အလုတ်တင်ဘိုးလောင်းတင်နန်းတင်စအမှတ်စဉ်20နှစ်ကျောင်းစဉ်ဘုံမှုချုပ်အောင်စော်မျိုးနဲ့အစားထိုးလိုက်ပါတယ်တတိကံတိုင်းမှုအစ်စ်ရောမပခတိုင်းမှုအစ်စ်ရောဟာအလုတ်တင်ကျောင်းစင်းနေဖြစ်ကြပါတယ်တက်ချုပ်ဟာအာနာသိမ့်ပြီးနောက်ပိုင်းကာလတွေမှာအလုတ်တင်ကျောင်းစင်းတွေကိုရဲစီကျောင်းစင်းအရာရှိတွေထက်နေရာပေးလာတာကိုတွေ့ရပါတယ်တချို့ကလည်းသူနားကကိုရံတော်ဘိုးချုပ်ဟာအလုတ်တင်ကျောင်းစင်း23ကျောင်းစင်းဖြစ်သူမို့သူနဲ့ကျောင်းတူတဲ့အရာရှိကြီးတွေကရာဒူးတိုးပေးဖို့အကြံပေးတာကြောင့်ဖြစ်တယ်လို့သုံးသပ်နေကြပါတယ်။တက်ချုပ်အာနာသိမ့်ထားတဲ့ကာလအတွင်း DSA တဲ့လိုသူမရှိတဲ့လောက်မဲပါသွားတာကတော့သမိုင်းမှတ်တမ်းတစ်ခုအဖြစ်ကျန်ရှိနေတော့မှာပဲဖြစ်ပါတယ်ရှင်။ဟဲ့နော်သူဘေးနားလူတွေမယုံတော့ခါကျတော့လူသစ်တွေထဲထိုးထိုးထဲနေရတော့နော်အခြေအနေက။ဟုတ်ပြီကျွန်တော်တို့ဒီဘိုးကြီးတွေပေါ့နော်စီဇန်ဘိုးကြီးတွေလောက်ထားတဲ့ relation view လေးတစ်ပုဒ်သွားကြည့်လာအောင်နော်။တော်တော်ကောင်းပါရဲ့နော်သူရဲ့စစ်တပ်အမြင်တွေနဲ့ပြောထားဆိုတော့
သူ့မယူထားတမျှကာလပတ်လုံးမှာတော့ကိုယ်စခန်းကမကြဘူးဆိုတာတနေ့မဟုတ်တနေ့တော့ကြမှာပဲဖြစ်တယ်အဲ့ဒါကိုမျက်လုံးမိတ်ပြီးအားပေးထောက်ခံနေတဲ့ပုဂ္ဂိုလ်များကိုလည်းပြောချင်တယ်အခုစခန်းနေ3ရက်တည်းမှာ25ခုဆိုတာနော်စခန်းကြီးစခန်းသေး25ခုဆိုတာမျိုးဟာအတတော်ကိုရှက်ဖို့ကောင်းပါလားအဲ့တော့ပထမတစ်ခေါက်တစ်တုံညာနှစ်ခုမှာကိုကခံခဲ့ရပြီသားတော့တော့တိရတိရခံခဲ့ရပြီဟုတ်ဘောမိုင်ဒီဟိုတည်းရပါလေဟိုကြုံမျိုးပြောရလားဟုတ်တယ်လေခံခဲ့ရပြီဘူးလဲခံခဲ့ရတယ်ဆိုတော့ဟိုဆော်ဖိုးင်းတစ်ခေါက်တော့ပဲခဲ့ရတယ်ဟိုကပြည့်နေဟိုအမှန်တိုင်းပြောရင်ဟိုသူတို့တော်နည်းနည်းအတိတရားရလာပြီဗျဟိုချို့အဲ့မျက်လုံးမိတ်ပြီးဇွတ်ယုံနေတဲ့ဆွတ်ပြီးကောင်းနေတယ်ဆိုတဲ့ဟာကဟိုကျွန်တော်အရင်ဆုံးကဗျာမြောက်ဒီရုပ်မြင့်တန်းကျမှာဘလောက်ရဲ့တွေ့နေဟိုအပိုင်းပိုင်းနဲ့စကားရေးရှိရမလားမကောင်းလဲဇွတ်မျက်လုံးမိတ်ပြီးကောင်းတယ်ဆိုတာလုပ်နေတတိုက်ကရှိမှာပဲဟုတ်တယ်နော်အဲ့တော့ဟိုကိုနေရာဟိုကိုနေရာရဖို့အတွက်ကိုဒီနောက်ဆုံးလမ်းအထိကိုရွေးနေတဲ့အဖကိုနောက်ဆုံးအထိကိုသူတို့အားပေးမှလားဒါမှမဟုတ်အမြင်မှန်မြင်မြင်ရမလားဆိုတာပဲဒါစောင့်ကြည့်ရတော့မှာဟုတ်တယ်ဘာပြောပါဒီထဲမှာရန်သူလက်ဦးမှုယူအားလက်ဦးမှုယူလက်ဦးယူရင်စစ်မြေပြန်မှာတော့မရတော့ဘူးလက်ဦးယူရင်ကိုကောဘာဟိုဟာဟိုကိုကောကိုနေပြီးတော့တော့မှပဲဟိုလက်ဦးမှုကိုကောကိုအချင်းချင်းယူလိုက်တော့ဘောမှလက်တိုက်နေကိုကောကိုလက်ဦးမှုပဲအားပေါ်ပါတော့တယ်လက်ဦးယူချင်းမင်းတို့ပဲမမဲအောင်တက်တယ်တက်ပြီးတော့လက်ဦးမှုယူလိုက်တော့သူသူရဲ့ဟိုကာကျုပ်ကမနေ့ကကြောင်မျိုးမင်းကြောင်မျိုးမင်းအဲစီးဦးစီးကြောင်မျိုးမင်းစော်မဲလုံးနေရာယူဟာစော်မဲလုံးကတူမဟုတ်ဘူးဗျကြောင်မျိုးမင်းဟိုကြော်ဆူကြော်ဆူအဲကြောင်ဆူကြောင်ဆူအဲကြောင်ဆူလို့ဇော်ဖုံးရင်တို့တိုက်အဲ့မှာလောက်ကြလောက်ကြလောက်ပြီးတော့မှဟိုလှဆွေတို့ကလို့ဦးစီးပြီးတော့မှကြဟောဗျဒါပဲရှိတယ်လက်ဦးမှုကတော့အဲ့တော့ online တက်တယ်လို့မလို့ရပါတော့မဟုတ်ဘူးအဲ့ဒါဆိုတော့ချင်းတည်တယ်ကွာချင်းတည်တယ်ဘာဖြစ်လို့လဲဆိုတော့ကွာဒီလောက်မှုလောက်မှုလို့ဒီကောင်လေးပြောကြတယ်ဒီကောင်လေးကခုဒီကောင်လေးဟိုကဖြစ်တာရှိရအခုချိန်ဒီကောင်လေးရဲ့စကားစံတွေမှာဘာရှိတယ်ဆိုတော့ကျွန်တော်တော်တော်သတိထားတယ်စစ်တက်ကဘာမှမလုပ်သေးဘူးဆိုတော့အမြင်ရတယ်ကောင်လေးရှိတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုတကူးကူးဖြစ်မယ်ဆိုရင်ငါတို့ကလက်နဲ့ဒီမထုတ်သုံးသေးဘူးဘာညာဟုတ်လားဟိုပြီးရင်တို့ကအခုပြန်ပြောလိုက်တယ်ဗာလေနိုင်ငံတကာရဲ့ဥပဒေနဲ့အမြင်နိုင်ငံတကာဟုတ်လေညာဒီကောင်လေးကဟိုသူတို့ကိုသူတို့ဟိုဘာမှမလုပ်သေးဘူးလို့ပြောနေကြ။အခုချိန်ကြီးအာနိုင်ငံရေးသွားရောင်ရောင်ဘာရောင်လုပ်နေရလဲ။အမှန်တော့ဟိုကောင်လေးကလှုပ်တာအချီးလှုပ်တာ။ဟိုကျွန်တော်တော်လိုင်းအစတည်းကောင်လေးအချီးတမ။ဟုတ်ကဲ့ဟုတ်ကဲ့။သူတို့ကိုပို့ပတ်တက်လာတယ်။ဥမာဟိုစစ်ပစ်တော့လေမဆိုင်တဲ့နေရာတွေစစ်ရှောင်းစခန်းတွေစာတင်ကြောင်းတွေအဲ့ဒါတွေကိုကောင်လေးလိုက်ပြီးတော့ကလေးသူငယ်အစအကုန်ဟာဖြစ်တယ်။မင်းတို့ဘက်ကလှုပ်တာကုန်နေပြီ။ကုန်လှုပ်တဲ့ကဘာမှမရှိတော့ဘူး။မရှိတော့ဘူး။ပြန်ပါအဲ့ဒါကြောင့်လို့ဟိုဟာဘောတော့သူတို့မြင်နေရစစ်တပ်ကပြော့နေသေးရလို့သူတို့ကစစ်တပ်ကပြော့တာမဟုတ်ဘူးအကောင်တွေကကျန်းလို့ဆောင်းကုန်လုပ်ပြီးသွားပြီဟလာဟိုလူမဆန်နဲ့ဒီကလေးနှစ်ယောက်ကိုလည်းဒါမိချုပ်ပြီးတတ်ပြသွားဒါတွေကဆုံးဆုံးညီတို့လုပ်ပြီးမြလုပ်ပြီးသွားပြီဟုတ်ကဲ့မှန်မယ်ဟုတ်ကဲ့အားကြောင့်မလို့လေငါတို့ပြည်သူတွေကမင်းတို့တွေကိုခေါ်တဲ့နေရာမှာတကယ်အကြမ်းမဲ့စစ်တပ်လို့ခေါ်တာအကြောင်းမဲ့ခေါ်နေရမှာမဟုတ်ဘူးအကြောင်းမဲ့ခေါ်နေရမှာမဟုတ်ဘူးနော်မှန်မယ်ဆက်ကြည့်လိုက်တော့ဟုတ်ပြီတစ်မှာခံလေရပြီအခုနှစ်မှာထပ်ပြီးခံရတယ်ဆိုတာကတော့ဒါခင်ဗျားတို့ရဲ့ဒီခေါင်းဆောင်ကြီးကလုံးဝအရေးချင်းမရှိပါဘူးเนาะလုံးဝအသေးနှလုံးအဖြစ်လက်စစ်သားအသေးနှလုံးမဟုတ်စီးပွားရေးအသေးနှလုံးဖြစ်နေတယ်အခုမြန်မာတပ်စခန်းများချိန်နေသည်ဘယ်ကြမလားမကြမလားမမေးနဲ့ဘယ်တော့ကြမလဲဆိုတာမေးရမယ်မေးဖို့လည်းရှိတော့တယ်เนาะဥပမာအွန်လိုင်းနေတဲ့ကဘာကိုကာကွယ်နေရလဲနိုင်ငံကိုကာကွယ်နေရလားပြည်သူကိုကာကွယ်နေရလားဒါမှမဟုတ်လို့ရှိရင်လည်းမိမိရဲ့ကိုယ်ပေါက်ဖြစ်တယ်မိမိရဲ့ထိုင်ကုန်ကာကွယ်နေရလားဒီကောင်နောက်ဆုံးပြောရတဲ့မင်းရောက်လာဘယ်ကိုကာကွယ်နေရလဲသူတို့ကိုယ်တိုင်အခုချိန်ပြန်မေးခွန်းထုတ်ပါပြန်မေးခွန်းထုတ်ပါပြီမှန်ပါဒီကောင်တစ်ဖြည်းတော့တိလာရဲဆိုတာတော့ဒီကောင်မတိလို့လည်းမရတော့ဘူးလေနော်မှန်ပဲဘာကိုကာကွယ်နေရလဲဆိုအာနာရှင်အာနာရှင်သဘောတရားသူခိုင်သူထိုင်ကုန်ပဲသူကာကွယ်ရပဲလေဟုတ်တယ်ဟုတ်တယ်ကာကွယ်လို့လည်းသူစီးပွားရေးပဲသူကာကွယ်ရလေအခုတတိထားပြန်စံနေစံပိုင်ရှင်တွေဟိုတနည်းဆိုပါစီတီမတ်တွေပါလိုက်ဖမ်းတယ်ဖမ်းတယ်တို့စီဒီမရဲ့ဒီ driver ကိုလည်းထောင်ရန်ထုတ်ထားပြီဂျပန်လူမျိုးဖမ်းလိုက်ဂျပန်လူမျိုးတော့ဖမ်းလိုက်ပြီဂျပန်လူမျိုးတော့ဖမ်းလိုက်ပြီအဲ့လိုမျိုးလေအဓိကအဲသူတို့ပါဝင်ပတ်သက်တဲ့စီးပွားရေးလုပ်ငန်းတွေနဲ့ဆိုရင်လုံးဝမဖမ်းဘူးမဖမ်းဘူးသူတို့တာသမီပါဝင်သူတို့အောင်ပြေဆုံးလို့ပါလေတီတီဘယ်သူလဲသူ့တမီးတွေသူ့တမီးတွေသူတို့တွေပါဝင်ပတ်သက်တဲ့လုပ်ငန်းဘာမှဖမ်းလို့လဲဖမ်းလို့လေဟုတ်တယ်အဘမဆိုင်တဲ့လူတွေရဲ့စီးပွားရေးသမားတွေရဲ့ဥစ္စာတွေပဲလိုက်ဖမ်းနေတာဒါတော့မနေ့ကတော့ဦးတင်ထွန်းနိုင်တနည်းကတော့ဦးတင်ထွန်းနိုင်တင်ကားတွေ့တယ်ဒီချင်းကအာလာချင်းအကုန်လိုက်ဖမ်းတော့ပါဖမ်းမှာအကုန်လုံးလိုက်တမတော့ပါအဲ့တော့ကျတော့ကျွန်တော်တို့ဟိုငိန်နေတဲ့ခရိုနီလေဘယ်တော့ခင်ဗျားတို့လက်ရောက်လာမှာဟုတ်တယ်ခင်ဗျားတို့ဟိုကကြည့်
ဟုတ်လားဒီကောင်တော့ဒီကောင်ထိုင်ကိုကာဝယ်ဖို့အတွက်ကိုဟောကြားလိုက်ရနည်းလဲအကုန်လုံးပါပတ်သက်မရှိရင်လည်းခင်ဗျားတို့အိတ်ကတွေလိုက်ရတယ်လိုက်နိုင်ပါဟုတ်လားဟုတ်တယ်လိုက်နိုင်ပါဟုတ်တယ်ဟိုအမျိုးဘာသာသာသနာထည့်ရင်ဟောဖြစ်မယ်ဆိုတော့ဒိန်းတော်လို့လည်းပြရပါကြောက်ဘူးကြောက်ဘူးကြောက်ဘူးအဲဘောမတွေအမှုပညာရှင်တွေဘာတွေလဲတခုခုမှားရတယ်လှော်ပါဟောကဟုတ်လားကျက်ချိလိုက်အောင်ရှားဖို့ကြိုးစားတော့ဗောလေကြိုးစားတဲ့အခါမှာဒီတစ်ဘက်ကလည်းဒီဘက်ကလည်းအဲ့မှာရှိတဲ့ကင်းမုံနေနေဗောလေကင်းမုံနေနေဒါပြစ်ခတ်လိုက်တယ်ဗောပြီးသွားရင်ဒီဘက်ကတက်ကနေလက်နဲ့ကြီးနေကျွန်တော်တို့အကောင်လုံး9လုံးလောက်6လုံး9လုံးလောက်လက်နဲ့ကြီးနေပြစ်တယ်လို့သိရတယ်ဒါတော့ကျွန်တော်တို့ဒီလာရှုမျိုးရဲ့အခြေအနေဗောလာရှုမျိုးမှာလည်းဒါဆပြီးကြီးရတော့ဆပေါ့ပြီဗောဗျာကျွန်တော်ဗျာဘာတို့မှညီညီနားပဲဗျာအပြင်းပြေကျွန်တော်တို့အပြင်းပြေအကျော်လေးပါဆိုင်နေတိမ့်ပြီးပါတက်တိမ့်လိုက်ဗောဗျာဒါပဲရှိရပါတယ်အဲ့တော့တိုင်တယ်ပါသူတောင်းမကိုရအောင်လို့သူတို့ဒါအင်အားလုံးနဲ့ထပ်ပြီးတော့တက်တယ်အင်အားလုံးနဲ့ထပ်ပြီးတက်တယ်ပြီးရင်ကျွန်တော်ကြောင်မဲ့အချိန်ဒီမှာကျွန်တော်လုံးကိုသူကသူရဲ့သူရဲ့ဒီစီရေးကြီးပါကပထမ drone နဲ့တိုက်တယ်အဲ drone နဲ့ဒီတက်မရော scan နေပြီးတက်မရောရဲ့ဒီလှုပ်ရှားတဲ့နေရာတော့ drone နဲ့တိုက်တယ် drone နဲ့တိုက်ပြီးရင်ပြီးရင်သူဆက်လက်နဲ့တရုတ်ဆက်လက်နဲ့ခတ်ဝေးဝေးရနေပြီးသုံးလေးလက်ဆိုပြာပြီးကုတ်လိုက်တာအဲ့တော့ဒီမှာမြေပြင်မှာရှိရတဲ့ဒီတက်မော်တာတွေကတပြူပါတယ်ပြပြတယ်ဗောနော်အပေါ်ကလည်းကျွန်တော်တို့ drone နဲ့ drone ရဲ့ဘုံးတီးကိုကြောက်ရတယ်ပြီးရင်ကျွန်တော်တစ်ဖက်မှာလည်းဒီဆက်လက်နဲ့ကုတ်တဲ့ခါကျတော့ဆက်လက်နဲ့အပေါ်ကနေထောက်ပြီးပြည့်တယ်ပြည့်တဲ့ခါမှာဒီရန်သူကတက်လာတယ်အောင်မြင်တော့မြင်တယ်ဒါပေမဲ့ပြန်ပြစ်ချင်မရအောင်အဲ့တော့ကျွန်တော်တို့ဒီနေရာမှာဆက်ပြီးပြပြပြချင်တာကဒါမန်းလေးမှာကျွန်တော်ပြည်သူစစ်တပ်ဖွဲ့ဝင်တွေအများကြီးပဲအဲ့ဒီပြည်သူစစ်တပ်ဖွဲ့ဝင်တွေကိုဒီဟိုကျွန်တော်တို့တောင်ရှိတဲ့သူကောင်းကောင်းအသုံးချနိုင်တယ်ဆိုရင်အသုံးချမယ်ဆိုရင်တောက်ကြည့်မကောင်းဘူးလေ။ဟိုတိုးချင်းနေနေပြီ။ချာနေနေထိုးကျွေးနေပြီ။ထိုးကျွေးနေ။ဟိုတခါလဲပါလေဒီကောင်ဟိုစစ်ကူတဲ့ဥရီဟိုပါပြတ်လာဆိုဒီကောင်လေးပဲစား။အဲဒီကောင်လေးပဲဒီကောင်လေးပဲဟုတ်တယ်။ကောင်လေးစားလို့အဲ့တော့ဒီကောင်လေးရဲ့သတင်းတွေကိုယုံကြည်နေတဲ့ကောင်လေးကကိုယ်ရဲ့အသုံးချခံရရဆိုဒီကောင်လေးမသိဘူး။မသိဘူး။ဟုတ်တယ်။ဟုတ်တယ်။ဟိုနောက်တစ်ခုကဒီပြည်သူစစ်တွေကမန်းလေးမှာကြီးရဲ့ပြည်သူစစ်ကိုချတယ်ဟိုကတမီးကတူရွှေဆိုင်တမားတိုက်ပြမအောင်ရွှေဆိုင်တမားတိုက်လိုက်ဟိုဘန်ဝန်တမားတိုက်လိုက်နေအဲ့ကောင်ကပြည်သူစစ်တွေကြီးရဲ့အဲ့ကောင်ဟုတ်တယ်မန်းလေးတမားတိုက်တယ်နော်ပြည်သူစစ်တွေဟိုမင်းတို့ထုတ်ပေးရတဲ့လက်နက်တွေအားလုံးအဲ့ကောင်တွေတပြားတိုက်ဖို့တော့ဒီကောင်လေးမကျင်တတ်လို့နဲ့တွေ့တာဟိုညိတာပဲညိတော့ညိတော့ညိတော့ဘန်လေးကောင်လေးကျော်သူတဲ့ကြောင်ဆုံးနဲ့ဗာညိတာလဲပြီးတော့ကြောင်ဆုံးချနေလို့လုပ်နေပြီခေါင်းမနေပြီးတော့နေပြီးတော့ရောင်းပြီးတော့မန်းလေးဘက်တော့မတက်သွားတယ်ဟဲ့ကိုရီးယားလာတော့ငါတို့မသိတာအောင်ကန်ကောင်းပါအဲ့တော့ကျွန်တော်မရောက်သေးဘူးပြင်ဘရောင်းလာကိုလိုက်ပြီးတော့အမအောင်ပါအမအောင်တော့ဒီမှာတော့ကျွန်တော်တရားလုပ်တရားဥပဒေနဲ့တရားဥပဒေနဲ့ဟိုကဖြစ်တာဆိုတော့လေကျွန်တော်တချက်ရအောင်ပေါ့နော်အချက်ရလို့ရအောင်သူဘိုက်ကောရယ်ဆိုရဲပုံစံမျိုးလိုက်လို့ရတယ်ဟုတ်ကဲ့ဒါတော့ဘောမတို့ဖိထားတယ် creation လို့ဖြစ်ပါနော်ဟုတ်ပြီကျွန်တော်နောက်ဆုံးမှာတော့ဆရာလေးမျိုးကျော်ဗီဒီယိုတစ်ချက်ကြည့်လာအောင်နော်ဒီ NUG ကလောက်ခံတည်ရင်တစ်ခုရဲ့အကြောင်းပေါ့နော်တက်တော်ကဗီဒီယိုလူလူနှစ်ယောက်ကိုနောက်ရှိကိုတည်ပစ်ခဲ့တယ်ဆိုတဲ့သတင်းဖော်ပြခဲ့ပါတယ်အဲ့ဒီဖော်ပြပြီးနောက်နေ့မှာလဲနောက်နေ့မှာပဲပေါ့နော်ဒါမဆိုင်တက်ရဲ့တည်ရင်မှုခေါ်မလားခေါင်းဆောင်ခေါ်မလားစွမ်းသူမောင်ဆိုတဲ့ဘူစွမ်းကဒီကိစ္စနဲ့ပတ်သက်ပြီးအသေးစိတ်စုံစမ်းမေးမြန်းနိုင်ပါတယ်နော်မေးမြန်းနိုင်ပါတယ်မဟုတ်ရင်တော့လူမြတ်ကျော်တာဝန်ခံရမယ်လို့ပြောခဲ့တယ်ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းအရှိဗီဒီယိုတစ်ခုမှကျွန်တော်ပြောပြထားကျွန်တော်တွားရောက်ဆက်တွေ့တယ်သူ့ပုံကို share ပြီးတော့ကျွန်တော်ဘေးမွန်းထုတ်တယ်လုံးဝအခုဆိုရင်တော့ block သွားတဲ့ခြေနေချောက်ပါနော်လူမြတ်ကျော်တနက်မကင်ပါဒါပေမဲ့ပြည်သူလူထုကိုကာကွယ်ရမယ်ဆိုတဲ့စိတ်အပြည့်နဲ့လူထုဘက်ကမမမမချက်တီမှုကြိုးစားတဲ့အနေအထားတစ်ခုပါ။ဒါမဆိုင်တက်ဆိုတဲ့ရင်းမမင်ခရိုင်တက်ရင်း28တော်လိုင်းကြီးတက်တော်တစ်ခုအနေနဲ့အင်မတန်လေးစားပါတယ်။ဒါပေမဲ့လေးစားတယ်၊ဂုံယူတယ်၊ဝမ်းသာတယ်၊ဝမ်းမြောက်တယ်၊ချစ်ခင်တယ်၊မျက်နှိုးတယ်ဒါကတပိုင်းအမှန်တရားနဲ့တရားမျှတမှုကတော့တပိုင်းဖြစ်ပါ။ဒီကနေ့မှဆိုရင်ဒါမဆိုင်ကဒါမဆိုင်တက်ကဘသူလဲတော့ကျွန်တော်တို့မသိဘူးဒါမဆိုင်တက်ကလုံကြုံရေးစာလင်းကြီးမြို့နယ်ဆက်မှုချီမီနဲ့အထက်ဆက်ယုံမှာလုံကြုံရေးရယူထားတယ်ဆိုတဲ့အကြောင်းကျွန်တော်ပြောပြီးသားဖြစ်ပါတယ်အဲ့ဒီထဲမှာပြည်သူလူထုနှစ်ယောက်ကိုလူငယ်နှစ်ယောက်ကိုနောက်ဆက်ကိုတည်ပစ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့စာလင်းကြီးမြို့နယ်ဒူးတော့ကျေးရွာပလပပကပများနဲ့ဒေသခံပြည်သူလူထုကဒါမဆိုင်တက်ရဲ့စိတ်ရသွေးမှုသုံးမဟုတ်စစ်တီတော်ကျင့်ဝတ်မဲ့မှုနဲ့တနက်နဲ့ပြည်သူလူထုကိုပြစ်တတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတိုင်ကြားစာပေးဖို့လိုက်တယ်ဆိုတဲ့အကြောင်းသိရတယ်။ဆိုတော့အဲ့စာလေးကိုအရင်ဖတ်ပြပြီးတော့မှနောက်ပိုင်းကိစ္စကိုကျွန်တော်ပြောမယ်ပေါ့နော်။
ဒီမှာဒူတော့ကျေးရွာပကဖဒူတော့ကျေးရွာပအဖတေဆုံးသူကိုအောင်ကိုအောင်ခိုင်ကိုခိုင်မိသားစုဝင်တေဆုံးသူကိုအောင်ဖြိုးဝင်မိသားစုဝင်များကလက်မှတ်ထိုးပြီးတော့တိုက်ကြရတာဖြစ်ပါတယ်တို့ပြည်တော်စုဝင်ကြီးကဝဲဝင်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရအကြောင်းအရာရက်စွဲ9ရက်9လ2024ခုနှစ်တောက်ကြလေအကြောင်းအရာစစ်တီတော်ကျင့်ဝတ်ကိုဖောက်ပြဲ၍စစ်စည်းကမ်းမဲ့တပ်ဖြတ်ခံရမှုကိုစုံစမ်းစစ်ဆေးအရေးယူပေးပါရန်အတိုင်းကြားခြင်းအဲ့လိုဖြစ်တဲ့ကောင်အကြောင်းအရာပတ်သက်၍28ရက်6လ2024ခုနှစ်တောက်ကြနေပြီစကိုင်းတိုင်းစာလင်းကြီးမြို့နယ်အတွင်းကြီးအမှတ်6ချီမြင့်တဲ့အထယ်ဆက်ယုံကြီးအကျွင်းကျန်စွပစ်ပစ္စည်းများကိုတွားရောက်ကောက်ယူသည့်ကျေးရွာသား2ဦး SRA တပ်ခွဲ4 Local PDF တပ်သားတို့အားဆက်ယုံလုံခြုံရေးယူပေးနေသောရင်းမပင်ခရိုင်တပ်ရင်း28ကလုံခြုံရေးများပြီး၎င်းတို့နှစ်ဦးအားဖမ်းဆီးမေးမြန်းပြီးတနက်ဖြန်လုံထုံးလုံကြီးကိုကြော်လွင်၍စီကံမဲ့စွာပြစ်တက်ခဲ့ကြပါသည်ဖြစ်စင်ပါနစကြီးရဲ့6လ2024ခုနှစ်တောက်ကြနေမွန်လွဲ3နာရီ36မိနစ်အချိန်တွင်ဇာလင်ကြီးပါလဖစခန်းမှာအလောင်းလာကောက်ရင်အကြောင်းကြားလာပြီရကြေးပါဖများကတွားရောက်စစ်ဆေးရတော်လိုင်းရေးတွေပါဝင်နေတော့မိမိတို့ကြေးရသွားများဖြစ်ကြောင်းစစ်ဆေးအတည်ပြုခဲ့ကြောင်းရင်းပြစ်စင်နေပတ်သက်၍ရင်းမဝင်ခင်တရင်28ကိုမေးမြန်းကြည့်ရတရင်28မှာလုံခြုံရေးရဲဘော်များကထွက်ပြေးတော့ကြောင့်ပစ်တက်လိုက်ပြီးပြောကြားခဲ့ပါလုံးလို့ရတာကွာအဲ့လိုစီးမဲ့ကမ်းမယ်တနက်ကင်လာပြီးအဲ့လိုလုံးလို့ရလာလို့ကျွန်တော်တို့မေးပါတယ်နော်ပြည်သက်ခင်ရတော့ခြေရတာနှစ်ယောက်ဒီစက်ယုံပိုင်းစွပီပစ္စည်းတစုံတရာများယူဆောင်ထားယူဆောင်ထားခြင်းမတွေ့ရပဲတိုးချီရများရိုက်နှက်ခင်ရတော့ဒဏ်ရာဒဏ်ချက်များနောက်စီကိုတင့်ပြစ်ထားတော့တနက်ဒဏ်ရာများဖြစ်တေဆုံးနေပြီကိုတွေ့မြင်ခဲ့ရဤကဲ့သို့ဖန်စီစစ်ဆေးခင်ရပြီးမှနောက်စီကိုတင့်၍ပြစ်တတ်ခြင်းသည်တရားဥပဒေလုံထုံးလုံနည်းနှင့်စစ်တီတော်ကျင့်ဝေစီကံမဲ့သောပြုလုပ်သောလုပ်ရဖြစ်သည်ဟုဒေသုံးသောသူများ၏မိသားစုဝင်များနှင့်ဒေသခံကျေးရွာပြည်သူများကယုံကြည်ကြပါသည်ဒေသုံးသူကိုအခိုင်အသက်24နှစ်အမျိုးသမီးသည်သူ၏အမျိုးသမီးသည်အမတ်ကျောက်ချီမင်း၏အထက်ဆက်ယုံစာလင်းကြီးစီဒီယံဝန်ထမ်းတစ်ယောက်ဖြစ်ပြီး၄နှစ်ရွယ်ကလေးငယ်တစ်ဦးလည်းရှိပါနောက်တပ်ဒေသုံးသူကိုအောင်ဖြိုးအသက်19နှစ်တွင်လည်းကိုဝင်ဆောင်အမျိုးသမီးတူကြံရစ်ခဲ့ပါရင်ဖြစ်စင်နေပတ်သက်၍ကျင်းသူမိသားစုနှင့်ဆွေမျိုးသားချင်းများကလုံးဝနှမခံနိုင်ဖြစ်ရပြီးစိတ်တော်ကရောက်နေကြရပါအမှုမှန်ပေါ်ရောက်ရန်တရားမျှတမှုရရှိရန်ကျင်းသူမိသားစုများကအထူးလိုလားလျက်ရှိပါသည်မိတို့ယုံကြည်ထောက်ခံသောအမျိုးသားညီညွတ်ရေးအစိုးရ NUG ပုံရိပ်မညှိုးနှွမ်းစေရန်အစိုးရရန်နေရများအောက်ခြေတိဆွေမှန်ကန်သောလှုပ်ထုတ်လှုပ်နေပြီးလှုပ်ဆောင်ပေးနိုင်ပါရန်ပြည်သူများနေဖြင့်များစွာမျှော်လင့်ပေးပါသည်ရုပ်ဖြစ်ပါ၏ယခုပြည်စင်အားအထက်တာဝန်ရှိသူများကစစ်ဆေးရေးမှုပြပါရန်လေးစားစွာတင်ပြအပ်ပါသည်ပူရဲအနေနဲ့ဓာတ်ပုံများဗီဒီယိုဖိုင်များကိုလည်းတင်ပြအပ်ပါတိုင်ချသူများဒူထောက်ချေးရွာပကဖဒူထောက်ချေးရွာပအဖတေဆုံးသူကုန်းကင်မိသားစုဝင်တေဆုံးသူကိုဖြောက်အုံပေါင်းပြိုးဝင်မိသားစုဝင်မိတူကိုအတွင်းဝင်ကာဝေးဝန်ကြီးဌာနစေယုံချုပ်စစ်ဥပဒေရုံးတိုင်ချမှုများဆိုင်ရာကော်မတီလူခွင့်ရေးဆိုင်ရာဝန်ကြီးဌာနစာလင်းကြီးမြို့နယ်ပါလဖစာလင်းကြီးတီချာတော့တာဖာစာဒီလိုထပ်မံနှိပ်စက်ရက်ဆက်ရင်ကျွန်တော်တို့ကတော်လိုင်းကြီးတက်ကတော်လိုင်းကြီးကိုဆင်နွှဲရမှာလားလို့မေးချင်ပါတယ်အဲ့တော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ NUG အမျိုးသားညီညွတ်ရေးအစိုးရကာဝေးဝန်ကြီးဌာနတရားရေးဝန်ကြီးဌာနလူခွင့်ရေးဝန်ကြီးဌာနစာလင်းကြီးပကဖပါလဖပအဖတွေကတိတိကျကျစုံစမ်းအပြစ်ပေးအရေးယူဖို့ကျွန်တော်နဲ့ထပ်တူပြည်သူလူထုကလိုလားတယ်ဆိုတာယုံကြည်ပါအဲ့တော့ဒူးထောက်ကျေးရွာသားတွေနေတကွာဒူးထောက်ကျေးရွာသားတွေအပါအဝင်ပြည်သူလူထုတရက်လုံးပြည်သူလူထုတရက်လုံးကိုအဲ့ဒီလက်နက်ကင်လာတဲ့တော်လန်ကြီးသမားဆိုတဲ့လူတွေကကာကွယ်ကြရမှာဖြစ်ပါတယ်ပေါ်တိုက်ဘူးလူမြတ်ချုပ်ကိုတိုက်မယ်ဆိုပြီးမူဝါဒချတာလားတဖွဲ့ဘာလို့လဲသူတို့အကြိုက်လိုက်မပြောနိုင်ဘူးညသူတို့အကြိုက်ကျွန်တော်တို့မလုံနိုင်ဘူးကျွန်တော်တို့မူသည်ပြည်သူလူထုကိုကာကွယ်တယ်တော်လိုင်းရေးကိုကျွန်တော်တို့ရှေ့ရှုမယ်လောက်ကောင်တွေဖြစ်တဲ့စိုးစံတဲ့ကြက်ချေးရောလာတဲ့ရေမျောကန်းတင်တော်လိုင်းရေးကလေးကောကကိစ္စတွေကျွန်တော်တို့ဖော်ထုတ်မယ်ပြည်သူလူထုကအကာအကွယ်မဲ့နေတဲ့ပြည်သူလူထုဘက်ကမမမမယက်တီဒီမူဝါဒတွေနဲ့
ဘသူမျက်နာဘသူကျေးဇူးကံကျေးဇူးသားဘသူဩဇာကံမှမဟုတ်ပဲဆောင်ရွက်နေခြင်းဖြစ်တယ်ဆိုတာတိတိလင်းလင်းကြင်ရပါတယ်โอเคဒါလေးကတော့ဆယ်လေးမျိုးကြော်ပြီးတော့ဖိုင်ဖြစ်ပါရနော်အဲ့တော့ဒီဖြစ်စဉ်တွေကလည်းအားလုံးလက်သိပြီးသားဖြစ်ပါရနော်အခုဒီမှာပြည်သူစားပါသူကအော်ပေးနေတာဖြစ်ပါရနော်အဲ့တော့ဒီကိစ္စရယ်လည်းတာဝန်ရှိသူတွေအမြန်ဆုံးတာဝန်ယူမယ်လို့ကျွန်တော်မျှော်လင့်ပါရနော်โอเคပြီးတော့အစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာခဏနေကြရင်နောက်တစ်ပုဒ်တစ်ပုဒ်နဲ့ကျွန်တော်ပြန်ပြီးတွေ့ကြမယ်နော်